မြန်မာပြည်ထပ်ပိုင်းမှာရှိတဲ့စကိုင်းတိုင်းကောလင်းမြို့ကိုတော်လိုင်းပူပေါင်းတပ်ဖွဲ့တွေကဒီကနေ့နိုဝင်ဘာလ6ရက်နေ့မှာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့သိရပါတယ်။စစ်တပ်အာဏာသိမ်းမှု3နှစ်နီးပါးကြာလာချိန်မှာခရိုင်အဆင့်ရှိတဲ့မြို့ကြီးတစ်ခုကိုတော်လိုင်းတပ်ဖွဲ့တွေကပထမဆုံးအကြိမ်သိမ်းပိုက်နိုင်တာလည်းဖြစ်ပါတယ်။ကောလင်းမြို့နယ်ထွေအိုးရုံဝင်းထဲကနေနောက်ဆုံးခုခံနေတဲ့စစ်သားတွေဟာဒီကနေ့မနက်7နာရီလောက်မှာအလံပြူထောင်ပြီးလက်နက်ချအညံ့ခံခဲ့တဲ့အတွက်မြို့သိမ်းတိုက်ပွဲအောင်အောင်မြင်မြင်နဲ့အဆုံးသတ်ခဲ့တာပါ။လက်ရှိကောလင်းမြို့တွေမှာလက်နက်ကင်ရဲနဲ့စစ်သားတွေလုံးဝမရှိတော့သလိုစစ်ကောင်စီလက်အောက်ခံဌာနဆိုင်ရာရန်ရီအားလုံးလည်းရပ်တန့်သွားပြီလို့အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့မြေပြင်ကကာကွယ်တပ်ဖွဲ့တွေဘက်ကဒီကနေ့မွန်လွဲပိုင်းမှာပြောပါရယ်ကောလင်းမြို့သိမ်းတိုက်ပွဲကိုအမတ်၁စစ်ဒေသကောလင်းခရိုင်ကုတ်ကဲအစီအစဉ်နဲ့တော်လိုင်းပူပေါင်းတပ်ဖွဲ့တွေကနိုဝင်ဘာလ3ရက်နေ့ကတည်းကစတင်ခဲ့တာပါမြောက်ပိုင်းကအမတ်၁စစ်ဒေသဟာကချင်လူမျိုးရေးတပ်မတော် KIA ရဲ့ကြီးကြပ်မှုနဲ့တိုက်ပွဲတွေဆင်နွှဲနေတာဖြစ်ပါရယ်ကောလင်းမြို့သိမ်းတိုက်ပွဲနဲ့ပတ်သက်လို့မြေပြင်ပြည်ပို့ချက်တွေကိုကူကာပြီးNUG ကာကွယ်ဝန်ကြီးဌာနရဲ့ပြောရေးဆိုခွင့်ရှိသူဦးမမောင်ဆွေကအခုလိုပြောပြပါဗျ။ကောလင်းမြို့သိမ်းတိုက်ပွဲကို3ရက်နေ့တည်းကအမတ်တစ်စစ်ဒေသကောလင်းခရိုင်ကုတ်ကဲရဲ့ဦးဆောင်မှုနဲ့ဒါကောလင်းကပြည်သူ့ကာကွယ်ရေးတပ်မတော်သားတွေဗမာမိတ်ပူပေါင်းအဖွဲ့တွေပြီးတော့ကောလင်းခရိုင်ပကဖပကောလင်းမြို့နယ်ပကဖအဖွဲ့တွေကစတင်ပြီးတော့တိုက်ခိုက်ခဲ့တာဖြစ်တယ်။အခုဒီမနေ့မှတော့ဒီကောလင်းမြို့ကိုအောင်းအောင်းမြင်မြင်နဲ့ထိချုံနိုင်ခဲ့ပြီးပထမဆုံးတော့မြို့သိမ်းတိုက်ပွဲမှာခရိုင်မြို့ကြီးတစ်မြို့ကိုအောင်မြင်မြင်နဲ့တိုက်ပိုက်နိုင်ခဲ့တယ်လို့ပြောလို့ရတယ်။ဒီတိုက်ပွဲမှာဆိုလက်နဲ့အနေနဲ့လက်နဲ့မျိုးစုံ54လက်နဲ့ခဲပြီးတော့အများအများကိုဒါကျွန်တော်တို့သိသိရမိတယ်။ပြီးတော့အညံ့ခံလာတဲ့အကြမ်းဖက်စစ်ကောင်စီရဲ့လက်အောက်ခံတိုင်ရင်တပ်ဖွဲ့ရဲ့တပ်သားတွေလည်းရှိတယ်။အရေးအတွက်ကိုတော့ကျွန်တော်တို့ကစီစဉ်နေသေးပဲဖြစ်တယ်။ဆိုတော့ပြောချင်တာကဒီကောလင်းမြို့သိမ်းတိုက်ပွဲကိုဆင်နေပြီးတော့ကြံတဲ့ဒေသတွေမှာလည်းဆက်ဆက်ပြီးတော့မြို့သိမ်းတိုက်ပွဲတွေဆက်ခန်းသိမ်းတိုက်ပွဲတွေကိုဆက်လက်ဆင်နွှဲတော့ရှိတယ်ဆိုတာကိုပြောချင်ပါတယ်တိုက်ပွဲအတွင်းမှာစစ်တပ်ဘက်ကလက်နက်ကင်60ကျော်တည်ဆုံပြီးအရှင်ဖမ်းမိသူတွေရှိသလိုတစ်ဖက်မှာလည်းစစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်အရသာ10နဲ့ချီပြီးတည်ဆုံသလိုဒဏ်ရာရသူတွေလည်းရှိတယ်လို့စုံစမ်းသိရှိရပေမဲ့မြန်မာနိုင်ငံအနေနဲ့တိကျအတည်ပြုနိုင်တာတော့မရှိသေးပါဘူးမြေပြင်မှာရှိနေတဲ့ကာကွယ်တပ်ဖွဲ့ဝင်တဦးကလည်းကောလင်းတစ်မြို့လုံးကိုတော်လိုင်းအင်အားစုတွေထိန်းချုပ်ထားနိုင်ပြီလို့အခုလိုပြောပါတယ်ကောလင်းစင်နေကတော့ကောလင်းတမျိုးလုံးကိုကိုဘကထိန်းချုပ်လိုက်ပြီကိုအဲဒီနေ့မှပဲတမျိုးလုံးကိုသိမ်းနိုင်တာခွေးထွက်ပြေးလို့ကိုကန်တက် MMDAA ရခိုင်တက် AA နဲ့တအန်းတက် TNL ပါဝင်တဲ့မြောက်ပိုင်းသုံးဘွဲ့ရဲ့ရှမ်းပြည်နယ်မြောက်ပိုင်းကစစ်စင်ရေးနဲ့အပြိုင်နိုင်ငံအလဲပိုင်းနဲ့တောင်ပိုင်းတွေမှာလည်းစစ်ကောင်စီတက်တွေတပြိုင်နဲ့ထိုးစစ်ဆင်ခံနေရပါတယ်ဆဲလာပိုင်း28ရက်နေ့ကိုအစွဲပြုတ်ပြီး10/29လို့အမည်ပေးထားတဲ့စစ်စင်ရေးစတင်ခဲ့တာဒီကနေ့ဆို17ရက်မြောက်ရှိပြီဖြစ်ပါတယ်။ဒီနှစ်ပတ်အတွင်းမှာစစ်ကောင်စီရဲ့စခန်းပေါင်း100ကျော်ကိုသိမ်းပိုက်နိုင်ခဲ့ပြီးတရုတ်မြန်မာနယ်စပ်ကချင်းရွှေဟော်နဲ့ဖောင်းဆိုင်မြို့ကိုလည်းပိုင်ပိုင်နိုင်နိုင်ထိန်းချုပ်ထားနိုင်တယ်လို့ MMDA ရဲ့ပြောရေးဆိုခွင့်ရှိသူကမြန်မာနိုင်ငံကိုဒီကနေ့မနက်ပိုင်းမှာပြောပါတယ်။ဒီတော့အတွင်းမှာကျွန်တော်တို့အနေနဲ့ဒီစကန်ဒီစကောင်စီရဲ့စကန်အကြီးအသေးယာယီတက်စကန်စုစုပေါင်းတော့120ကျော်တော့တိမ့်ပိုင်နိုင်ခဲ့ပြီပေါ့နော်စကောင်စီရဲ့ထိခိုက်ကြဆုံးမှုကလည်းကျွန်တော်အတိမပြုပေးနိုင်သေးပါဘူးဒါပေမဲ့ယာနဲ့ခြီတော့ရှိနေပါပြီစစ်တုံးပန်းကလည်းအာတရာနီးပါပေါ့နော်ယာကနန်းတော့ရှိနေပါပြီဗျအာထိန်းချုပ်လာတဲ့နေမီတွေကတော့ဒီချင်းရွှေဟော်ပေါ့နော်ပြဖောင်းဆိုင်ဒီနှစ်ခုကိုပိုင်ပိုင်နိုင်နိုင်အခုချိန်ထိထိန်းသားနိုင်တယ်ဒီပန်ဆိုင်ဂျူကုတ်တို့ဒီတိန်နီတို့ဒီဥစားကလည်းဥစားထိန်းချုပ်နိုင်လို့နီးပါပေါ့နော်အဲ့တော့အခြေအနေတော့ရှိနေပါပြီဒါပေမဲ့စစ်ကောင်စီလည်းဥစားပလဲကြံနေဒီအတွက်ဒါတော့ဆက်လက်ရှင်းနေရအောင်ပဲတော်လိုင်းတပ်ဖွဲ့တွေရဲ့လက်ရှိထိုးစစ်ဆင်လှူရှာနိုင်မှုနဲ့ပတ်သက်လို့တော့စစ်မှုထမ်းသက်နှစ်20ရှိတဲ့စီဒီအန်တက်အရာရှိဗိုလ်ကြီးဇင်ရော်ကအခုလို့သုံးသပ်ပါတယ်ကောလင်းကတော့ဒါကျွန်တော်တို့ဒါအောင်ပွဲပထမဦးဆုံးခြေလှမ်းပေါ့နော်ဒါကျွန်တော်တို့ဒီရှမ်းမြောက်ကနေပေါ်ဆောင်လိုက်တဲ့ဒါစစ်ပွဲတွေရဲ့အရှင်ကကျွန်တော်တို့ဒီတော်လန်ကြီးပေါ့နော်ဒီຫນွေဥကိုအများကြီးအကျိုးပြုတ်သွားတယ်ဆရာတမျိုးပြီးတမျိုးပေါ့နော်တမျိုးပြီးတမျိုးကောလင်းပြီးရင်ဒါဘေမျိုးလဲဆိုတော့ဒါပြောလို့မကောင်းသေးဘူးပေါ့နော်တေချာလာတော့ကျွန်တော်တို့ဒါမန္တလေးကိုတိမ့်မဲ့အဲတိမ့်လို့ရမဲ့ထိန်းချုပ်လို့ရမဲ့အချက်ချာကြတဲ့လမ်းကြောင်းမြို့တွေကိုဒါတစ်ခုပြီးတစ်ခုဒါကျွန်တော်တို့ဆက်ပြီးတော့တိမ့်လာနိုင်အောင်မယ်လို့မြင်ပါတယ်ဘာဖြစ်လို့ဆိုတော့သူတို့ရဲ့တိုက်စစ်စီမံချက်ကြီးကလုံးဝကျဲပါတယ်ကြီးပါတယ်အနေထားနိုင်ငံတကာလက်ရှိစစ်ကောင်စီရဲ့အခြေအနေကတော့ဆရာကြီးတုတ်ချေတင်မှုတွေများနေတယ်ဘာဖြစ်လို့တုတ်ချေတင်မှုတွေများနေဆိုတော့ရှမ်းမြောက်ရဲ့ခရက်ကြောင့်စစ်ဆေးရုံတွေမှာဆိုလဲဒါအတူအပြတ်မတေးမရှင်းနေအများကြီးဒါလက်မလဲနိုင်အောင်
ကုနေရတယ်ပေါ့နော်လက်မလက်နေအောင်ကုနေရတယ်ထားစရာနေရာမရှိတဲ့အနေထားတောင်ထားရောက်နေတယ်လို့အဲဒီစစ်ဆေးရုံနေရာနေဒါဖရဲသီးတွေနေဒါကျွန်တော်တို့ကိုလှမ်းပြီးတော့ပြောလာတာလေးတွေရှိပါတယ်အဲဆိုတော့မြေပြင်တပ်မှုတွေစစ်တပ်ရဲ့မြေပြင်တပ်မှုတွေပေါ့နော်တိုင်ရဲမှုတွေအဲတပ်ခွဲမှုတွေအဲဗျူဟာမှုအဆင့်ထိလောက်တောင်ပါတယ်သူတို့တွေစပြီးတော့ရှုံးပြီစစ်ဆရှုံးပြီဆိုတဲ့အသည့်ကိုသူတို့တွေဒါသူတို့တွေလက်ခံလာပြီပေါ့နော်လက်ခံလာတော့အဲသူတို့ဟိုသူတို့ဘဝသူတို့အသက်အတွက်ဒါသူတို့ကိုလိုရုံးပြေးဖို့တွေဒါစစ်တပ်ဘက်ကအများကြီးဒါပြင်ဆင်နေပါတယ်အပြေးတဲ့သူတွေကိုလည်းသူတို့ဒါလိုက်ဖမ်းမဲ့အဖွဲ့အဲလိုက်ခေါ်မဲ့အဖွဲ့တောင်မှပဲဒါစုဖွဲ့လို့မရဘူးဆိုပြီးတော့ဒါဒီကျွန်တော်တို့သတင်းတွေအရပြောပြချက်တွေအရဒါကျွန်တော်တို့သိရပါတယ်အနာသိမ့်မှု၃နှစ်နီးပါးရှိလာချိန်မှာနိုင်ငံတော်စစ်မျက်နှာဖွင့်ထားတဲ့အနာသိမ့်စစ်တပ်ရဲ့ထိန်းချုပ်ဧရိယာတွေတဖြည်းဖြည်းရိုးရော်လာနေပါတယ်မြေပြင်မှာအထိနာတဲ့စစ်တပ်ဟာလေချောင်းကိုအားကိုပြီးတိုက်ခိုက်နေတာကြောင့်ရတ္တာတိဆုံးမှုတွေလည်းများစွာရှိနေပါတယ်ခင်ဗျာ